အားလုံးပဲမင်္ဂလာပါရှင့်ကျွန်တော်တို့ Sensor Training Center ကနေကြိုဆိုပါရစေကျွန်မအခုပြပေးချင်တာကတော့ကွန်ပျူတာကိုစပြီးလေ့လာမဲ့သူတွေအတွက်ပေါ့နော်ကွန်ပျူတာမှာပါတဲ့ keyboard လေးအကြောင်းလက်ကိုဘယ်လိုထားရမလဲဆိုတာလေးတွေကိုကျွန်တော်တို့ရှင်းပြပေးချင်တာဖြစ်ပါတယ်ရှင့်โอเคကျွန်တော်တို့ရဲ့ကွန်ပျူတာမှာဆိုရင်ကာလိုက်တာအနေနဲ့ဆိုရင်စက္ကလုံးအနေနဲ့ဆိုရင် A ကနေ Z အထိပါပါတယ်ရှင့် A to Z ပါပါတယ်character အနေနဲ့ဆိုရင် A to Z ပါပါတယ် number အနေနဲ့ဆိုရင်တော့ကျွန်တော်တို့0ကနေ9အထိပါပါတယ်ရှင့် okay အဲ့ဒီမှာကျွန်တော်တို့ကကွန်ပျူတာဒီ keyboard လေးပေါ်မှာဒီအပြရောင်ဘားတန်းလေးရှိပါတယ်အဲ့ဒီဘားတန်းလေးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့က space bar လို့ခေါ်ပါတယ်ရှင့်ဒီဘားတန်းလေးကိုကျွန်တော်တို့က space bar လို့ခေါ်ပါတယ်အဲ့ဒီ space bar ကဘယ်အချိန်မှသုံးပါလဲဆိုရင်စက္ကလုံးတစ်လုံးနဲ့တစ်လုံးချားချင်တဲ့အခါမှာကျွန်တော်တို့ဒီ space bar လေးကိုနှိပ်ပေးရတာဖြစ်ပါတယ်နော်စက္ကလုံးတစ်လုံးဆိုတာထားပါတော့ကျွန်တော်တို့က my computer လို့ရေးချင်နေဆိုပါစို့အဲ့တော့ my နဲ့ computer ကြားလေးချားချင်နေဆိုရင်အဲ့ဒီ space bar လေးတစ်ချက်ပုတ်ပေးရပါတယ်နော်ဒါကြောင့်မို့ကျွန်တော်တို့ကစကလုံးတစ်လုံးနဲ့တစ်လုံးချားချင်ရင်ကျွန်တော်တို့ကဘာနှိပ်ပေးရမလဲဆိုရင် space bar လေးနှိပ်ပေးရမှာဖြစ်ပါတယ်နော်ကဲနောက်တစ်ခါကျွန်တော်တို့ဒီနားလေးမှာ tab tab ဆိုတဲ့ key လေးရှိပါတယ်ရှင့်ဒီဟာလေးကို tab tab လို့ခေါ်ပါတယ်ဒီ tab key လေးဟာဆိုရင်တော့ကျွန်တော်တို့ကစကလုံး9လုံးစာချားချင်တဲ့အခါမှာဒီ tab key လေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့အတိုင်းတာအနေနဲ့ဆိုရင်ကျွန်တော်တို့ဘယ်လောက်ရောက်လဲဆိုလက်မဝက်ပေါ့နော် 0.5 လက်မရောက်ပါတယ်ရှင့်ကဲပြီးရင်နောက်တစ်ခါကျွန်တော်တို့ကဘာလေးရှိလဲဒီနားလေးမှာ enter ဆိုတဲ့ key လေးရှိပါတယ်ရှင့်အဲ့ဒီ enter key လေးကကြတော့ကျွန်တော်တို့ကအောက်ဘက်ကို line တစ် line ဆင်းချင်တဲ့အခါမှာဒီ enter key လေးကိုနှိပ်ပေးရပါတယ်တစ် line ဆင်းချင် enter တစ်ချက်နှိပ်ပါမယ်နှစ် line ဆင်းချင်တော့ enter နှစ်ချက်နှိပ်ပေးရပါမယ်ရှင့်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီနားလေးမှာဘာလေးရှိလဲ cap lock ဆိုတဲ့ key လေးရှိပါတယ်အဲ့ဒီ cap lock key လေးပဲပြောခဲ့ကျွန်တော်တို့ရဲ့ keyboard တက်ကွက်အနေထားမှာဒီမှာရေးထားတဲ့စကားလုံးတွေက A ဆိုတဲ့ capital letter နဲ့ရေးထားတယ်S ဆိုလဲ capital letter နဲ့ရေးထားတယ် D ဆိုလဲ capital letter နဲ့ရေးထားတယ်စလုံးအကြီးတွေနဲ့ရေးထားပါတယ်။ဒါပေမဲ့ဒီတိုင်းကျမတို့က keyboard ကိုသွားနှိပ်လိုက်မယ်ဆိုရင်ကျမတို့ကစလုံးလေးတဲ့အသေးနဲ့ပဲထွက်လာမယ် small letter လေးနဲ့ပဲထွက်လာမှာဖြစ်ပါတယ်။ဒါဆိုကျမတို့ရိုက်တဲ့စကားလုံးတွေအားလုံးအကြီးနဲ့ထွက်ချင်တယ်ဆိုတော့ကျမတို့ကဘာလေးနှိပ်ပေးရမလဲဒီ cap lock ဒါလေးကိုနှိပ်ပေးရမှာဖြစ်ပါတယ်။ဒါကြောင့်မို့ကျမတို့ကဒီ cap lock ကဘယ်အချိန်မှသုံးပါလဲဆိုစလုံးအကြီးတွေပဲရိုက်ချင်တယ်ဆိုရင်တော့ကျမတို့က cap lock လေးကိုနှိပ်ပေးရမှာဖြစ်ပါတယ်။တကယ်လို့ကျမတို့ကစလုံးအသေးတွေကြီးပဲလိုချင်တယ်ဆိုတော့ cap lock ကိုနှိပ်စရာမလိုပါဘူးရှင်။နောက်တစ်ခုကကြတော့ကျွန်တော်တို့ကဒီအောက်ဘက်က sh fd shift ဆိုတဲ့ key လေးဖြစ်ပါတယ်နှစ်ခုပါပါတယ်ဒီဘက်မှာလည်းပါတယ်ဒီမှာလည်းပါတယ်အတူတူပဲကြိုက်တာသုံးလို့ရပါတယ်အဲ့ဒီ shift key ကတော့ဘယ်အချိန်မှသုံးလို့ရဆိုသူတစ်ခုလေးနှိပ်ရင်တော့ဘာမှထူးခြားမှုမရှိပါဘူးကျွန်တော်တို့ကဆိုတော့ကျွန်တော်တို့ပြောခဲ့တယ်စလုံးအသေးတွေလိုချင်ဒီတိုင်းပဲနှိပ်မယ်စလုံးအကြီးတွေလိုချင် cap lock ပြီးဖွင့်ပြီးရိုက်မယ်လို့ပြောတယ်အားလုံးအကြီးလိုချင်တခါလေကျရင်ထိတ်ဆုံးစကလုံးတစ်လုံးပဲအကြီးကျန်တာအသေးလိုချင်တယ်ဆိုပါစို့ဒါဆိုရင်ကျွန်တော်တို့ကစကလုံးတစ်လုံးပဲအကြီးလိုချင်ဘာလေးနဲ့တွဲနေရဆို shift နဲ့တွဲနေရပါတယ်ထားပါတော့ကျွန်တော်က mine လို့ရေးချင်တယ်ဆိုတော့ m ပဲအကြီးကျန်တာအသေးဖြစ်တယ်ဒါဆိုဒီ m ဆိုတဲ့စကလုံးလေးအကြီးလိုချင်တော့ကျွန်တော်တို့ကဘာလေးနဲ့တွဲနေပြရမလို့ shift နဲ့တွဲနေပြရမှာဖြစ်ပါတယ်နှစ်ဖက်ပါပါတယ်ကြိုက်တာသုံးလို့ရပါတယ်ရှင်ဟောကဲပြီးရင်နောက်တစ်ခါကျွန်တော်ပါချင် CTRL လို့ရေးထားချင်ဒါလေးကို control လို့ခေါ်ပါတယ်ဒီဘက်ပါလည်းပါနှစ်ခုပါပါလိမ့်မယ်ဒီ control key လေးရဲ့နောက်တစ်ခုကကျွန်တော်တို့ ALT လို့ရေးထားတဲ့ order key လေးလည်းရှိပါလိမ့်မယ်ရှင်အဲ့ဒီ key လေးတွေကကြတော့ကျွန်တော်တို့ကသူ့တစ်ခုတည်းနှိပ်လို့မရဘူးကျွန်တော်တစ်ခွေနှိပ်ဘာမှထူးခြားမှုမရှိဘူးတခြား key တွေနဲ့တွဲပြီးနှိပ်မှရပါတယ်ဟုတ်မနော်ဒါဆိုရင်ကျွန်တော်တို့က control ရဲ့ shift ရဲ့ order ရဲ့ဒီ key သုံးခုကကြသူ့တစ်ခုတည်းနှိပ်လို့မရဘူးကျန်တဲ့ key နဲ့တွဲနှိပ်မှပဲရပါတယ်နော်ကဲပြီးရင်နောက်ထပ်ကျွန်တော်တို့ဘာ key လေးတွေရှိသေးလဲဆိုရင်ကျွန်တော်တို့ရဲ့ keyboard မှာပေါ့နော်backspace ဆိုတဲ့ key လေးရှိပါတယ်နော် backspace ဆိုတဲ့ key လေးရှိမယ်ဒီကျွန်မက keyboard အကြီးလေးကိုပြန်ပြလိုက်မယ်နော်ဒီထဲမှာမပါတဲ့အတွက်နော်ကျွန်တော်တို့ကတချို့ keyboard တွေမှာကျတော့ဒီပေါ်နာလေးမှာရေးထားတဲ့ backspace လို့ရေးထားတယ်တချို့ key တွေကျ backspace လို့မရေးဘဲနဲ့ဒီလိုမြားလေးနဲ့ပြထားတာမျိုးလေးရှိပါမယ်ရှင်နော်အဲ့တော့ဒီ backspace key တွေကဘယ်အချိန်မှသုံးပါလဲဆိုရင်ကျွန်တော်တို့ရိုက်တဲ့စကားလုံးတွေမှားလို့ဖြစ်ချင်တဲ့အခါမှာအဲ့ဒီ backspace key တွေနှိပ်ပေးရမှာဖြစ်ပါတယ်ကျမတို့ရိုက်တဲ့စကားလုံးတွေမှားလို့ဖြစ်ချင်တဲ့အခါမှာ backspace ကြီးနှိပ်ပါလေ။အဲ့ဒါဘယ်ဘက်ကစကားလုံးမှားလို့ဖြစ်ချင်ကျတော့ backspace ကိုနှိပ်ပေးရမှာ backspace နှိပ်ပေးရမှာဖြစ်ပါတယ်။နော်။ကဲနောက်ထပ်ဘာလေးရှိသေးလဲကျမတို့ delete ဆိုတာလေးရှိတယ် delete delete ဆိုတာလေးရှိတယ်။အဲ့ဒီ delete ရတယ်ကျမတို့ရိုက်တဲ့စကားလုံးတွေမှားလို့ဖြစ်တဲ့အခါမှာသုံးပါမယ်။ဒါပေမဲ့သူကကြတော့ကျမတို့ဒီinsertion ရဲ့ညာဘက်ကစကားလုံးကိုဖြစ်ချင်တဲ့အခါမှာကျမတို့ဒီ delete ကလေးကိုနှိပ်ပါဖြစ်ပါတယ်။နော်ဘယ်ဘက်ကစကားလုံးတွေကိုဖြစ်ချင်တော့ backspace ကိုနှိပ်ပါမယ်ထားပါတော့ကျွန်မ example ရေးပြမယ် computer နော် computer ဆိုတဲ့စကားလုံးရှိတယ်အဲ့ဒီမှာကျွန်မရဲ့ insertion point လေးကနမူနာပေါ့နော်ဒီနေရာလေးမှာ m နဲ့ p နဲ့ကြားမှာရောက်နေတယ်ဆိုပါတော့ m နဲ့ p နဲ့ကြားမှာရောက်နေတယ်ဒါဆိုရင်ကျွန်မကဖြစ်ချင်တာဒီ m ဆိုတဲ့စကားလုံးလေးကိုဖြစ်ချင်တယ်ဆိုပါတော့ဒါဆိုရင်တော့ဘာနှိပ်ပေးရမလဲဆို backspace key လေးကိုနှိပ်ပေးရမှာဖြစ်ပါတယ်
တကယ်လို့ကျွန်မကဒီ insertion ရဲ့ဒီဘက်ကစကားလုံးလေးကိုဖြစ်ချင်တယ်ဆိုတော့ကျွန်မတို့က delete ဆိုတဲ့ key လေးကိုနှိပ်ပေးရမှာဖြစ်ပါတယ်နော်ဒါဆိုကျွန်မတို့ backspace key ကလည်းစကားလုံးဖြစ်တာပဲ delete ကလည်းစကားလုံးဖြစ်တာပဲသုံးခုသုံးခုမတူပါဘူးကျွန်မတို့ရဲ့ဒီ insertion point ရဲ့ကျွန်မတို့ကညာဘက်ကစကားလုံးကိုဖြစ်ချင် delete နှိပ်ပြီးတော့ဘယ်ဘက်ကစကားလုံးကိုဖြစ်ချင်ဘာလေးနှိပ်ပေးရမှာလဲဆိုတော့ backspace key လေးနှိပ်ပေးရမှာဖြစ်ပါတယ်နော်ပြီးရင်နောက်တစ်ခါကျမတို့က keyboard မှာဘာတွေပါတတ်လဲဆိုထိတ်ဆုံးနှားမှာပေါ့နော်ကျမတို့က F1 တို့ F2 တို့ရှိတတ်ပါတယ်ဒါလေးမှာရှိမယ် F1 တို့ရေးထားမယ် F2 တို့ F3 တို့ရေးထားမယ်ဘယ်ထိပါမလဲဆိုကျမတို့ F12 ထိပါပါလိမ့်မယ်အဲ့ဒီ key တွေကိုကျတော့ကျမတို့ကဘာလို့ခေါ်လဲဆို function key လို့ခေါ်ပါတယ်အထူးပြုလုပ်ထားတဲ့ key တွေဖြစ်ပါတယ် F1 ကနေဘယ်ထိပါလဲဆို F12 ထိပါပါလိမ့်မယ် function key လို့ခေါ်ပါတယ်နော်ဒါဆိုကျမနောက်တစ်ခေါက်ပြန်ပြောပြပါမယ်ကျမတို့ရဲ့ကွန်ပျူတာကိုခိုင်ပြီးဆိုတာနဲ့ကျမတို့ keyboard ပါပဲအဲ့ဒီ keyboard မှာကျမတို့ဘာစကားလုံးတွေပါတယ်ဆိုတာလေးကျမတို့အသေးသေးပြန်ပြပြပါမယ်ကာရိုက်တာအနေနဲ့ A ကနေ Z ထိပါပါတယ်ကဏ္ဍဆိုရင်0ကနေ9ထိပါပါတယ်နော်ပြီးရင်ကျမတို့ကစကားလုံးတစ်လုံးနဲ့တစ်လုံးခြားချင်တယ်ဆိုရင်ကျမတို့ဘာနှိပ်ပေးရမလဲဒီ key လေးကို space bar လို့ခေါ်ပါတယ် space bar လို့ခေါ်ပါတယ်စကားလုံး၅လုံးစာခြားချင်တယ်ဆိုတော့ဘာ key လေးနှိပ်ပေးရဆိုတော့ tab key လေးကိုနှိပ်ပေးရမှာဖြစ်ပါတယ်အတိုင်းတာနဲ့ဆိုရင်ကျမတို့ကလက်မဝတ်သွားပါတယ်အောက်ဘက်ကို line တစ် line ဆင်းချင်တော့ဘာလေးနှိပ်ပေးရမလဲ enter key လေးကိုနှိပ်ပေးရမှာဖြစ်ပါတယ်။နော်ပြီးရင်ကျမတို့ဒီမှာရေးထားတဲ့စကားလုံးတွေ character တွေအကြီးနဲ့ရေးထားတာတော့မှန်တယ်ဒါပေမဲ့တကယ်နှိပ်ရင် small letter အသေးလေးပဲထွက်ပါလိမ့်မယ်။ကျမတို့ရိုက်တဲ့စကားလုံးအားလုံးကို capital letter နဲ့ထွက်ချင်တယ်ဆိုရင်ကျမတို့က cap lock ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်။တကယ်လို့ကျမတို့ကစကားလုံးအားလုံးမဟုတ်ဘူးစကားလုံးတစ်လုံးနဲ့ပဲအကြီးလို့ချင်တော့ဘာ key လေးနဲ့တွဲနှိပ်လဲဆို shift key နဲ့တွဲနှိပ်ပေးရမှာဖြစ်ပါတယ်။ shift ဆိုတဲ့ key လေးဖြစ်ပါတယ်။နော်ပြီးရင်နောက်တစ်ခါ CTR လို့ခေါ်တဲ့ control key ရှိမယ် ALT လို့ခေါ်တဲ့ order key ရှိမယ်အဲ့ဒီ key တွေတစ်ခုတည်းနှိပ်ရင်ဘာမှမထူးခြားဘူးကျန်တဲ့ key နဲ့တွဲနှိပ်ရမှာဖြစ်ပါတယ်နော်ပြီးရင်ကျမတို့ကစာရိုက်တဲ့အခါမှာစကားလုံးတွေမှားလို့ဖြစ်တာမျိုးတွေရှိတယ်ဖြစ်တဲ့ကနှစ်ခုရှိတယ် backspace key နဲ့ delete key ဖြစ်ပါတယ် insertion point ရဲ့ညာဘက်ကစကားလုံးကိုဖြစ်ချင်တော့ delete key နှိပ်ပြီးတော့ insertion point ရဲ့ဘယ်ဘက်ကစကားလုံးကိုဖြစ်ချင်တော့ backspace key လေးနှိပ်ပေးရမှာဖြစ်ပါတယ်နော်ပြီးရင်နောက်တစ်ခါကျမတို့က keyboard တွေမှာဆိုလို့ရှိရင်ဒီနေရာလေးပေါ့နော်ဒီနေရာလေးမှာဆိုရင်ကျမတို့က less than ရှိမယ် comma ရှိမယ်ဒီတိုင်းနဲ့ရင်ကျမတို့ကနှိပ်ရင်ဒီအောက်ဘက်က comma လေးပဲပေါ်လာမယ်အပေါ်ဘက်က less than တို့ greater တို့ကိုနှိပ်ချင်ဘာလေးနဲ့တွဲနှိပ်ပေးရမလဲဆို shift key လေးနဲ့တွဲနှိပ်ပေးရမှာဖြစ်ပါတယ်နော်ဒါဆိုတော့ကျမတို့ကပြောချင်တာက key တစ်ခုမှာဒီလိုမျိုးနှစ်ခုပါခလုတ်တစ်ခုမှာပေါ့နော်ဒီလို key နှစ်ခုပါခဲ့မယ်ဆိုရင်ဒီတိုင်းနဲ့အောက်ဘက်က key ပဲအောက်ဘက်ကစကားလုံးပဲရပါမယ်အပေါ်ဘက်ကဟာလေးရရင်ကျမတို့ဘာနဲ့တွဲနှိပ်ပေးရမလဲဆို shift နဲ့တွဲနှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုပဲကျမတို့ဒီပါဆိုတော့ဒီမှာနံပါတ်4ဆိုပါတော့ဒီတိုင်းနေနံပါတ်4ပဲပေါ်လာမယ်အပေါ်ဘက်ကဒေါ်လာလေးရချင်ဘာနဲ့တွဲနေပြရမလဲ shift နဲ့တွဲနေပြရမှာဖြစ်ပါတယ်အဲ့လိုပဲကျမတို့ဒီတိုင်းနေနံပါတ်5ပဲပေါ်လာမယ်အပေါ်ဘက်က percent တွေရချင်ဘာနဲ့တွဲနေပြရမလဲဆိုတော့ shift နဲ့တွဲနေပြရမှာဖြစ်ပါတယ်နော်ဒါတော့ကျမ keyboard အကြီးလေးကိုပြန်သွားပါမယ်မြားလေးတွေတော့ပါတယ်ပေါ့နော် keyboard အကြီးလေးကိုပြန်ပြပေးမယ်ပြီးရင် F1 ကနေ F12 ထိပါတဲ့ key တွေကိုကျမတို့က function key လို့ခေါ်တာဖြစ်ပါတယ်နော်ပြီးရင်ကျမတို့ keyboard မှာနှစ်ပိုင်းခွဲတယ်ပေါ့နော်ဒီဘက်ချမ်း left hand လို့ခေါ်တယ်ဒီဘက်ချမ်း right hand လို့ခေါ်တယ်ကျမတို့ keyboard အကြီးတွေမှာဆိုရင်ဒီဘက်ချမ်းမှာပေါ့နော်နောက်ထပ်နံပါတ်လေးတွေလည်းပါပါလိမ့်မယ်တစ်နှစ်သုံးလေးတွေပါမယ်90ပါမယ်ဒီပေါ်မှာလည်းပါတယ်အတူတူပဲကြိုက်တာသုံးလို့ရတယ်ဒါပေမဲ့ဒီဘက်ကခဏလေးတွေနှိပ်ချင်တဲ့ဒီမှာ num lock ဆိုတဲ့ key လေးကိုကျမတို့ကနှိပ်ထားပေးမှအသုံးပြုလို့ရပါတယ်ဒီ num lock လေးပိတ်ထားဒီဘက်ကနံပါတ်တွေဘယ်လောက်နှိပ်နေလုံးဝမပေါ်ပါဘူးအဲ့ဒါလေးတော့သတိထားပေးပါနော်ပြီးရင်ဒီမှာမြားလေးတွေပါတယ်အပေါ်ဘက်ကိုပြတဲ့မြား top arrow bottom left right ပေါ့နော်ဒီပြားလေးတွေလည်းရှိပါနိုင်မယ်ရှင့်ဟုတ်ပြီနောက်ဆို keyboard မှာပါလာလေးတွေကိုကျမတို့ကသိသွားပြီဆိုလို့ရှိရင်နော်ကျမတို့က keyboard ကိုထားတဲ့ခါကျရင်အဓိကဘယ်နေရာမှာတင်ထားပေးရမလဲဆို ASDF တဲ့လက်ပင်ဘယ်ဘက်လက်က ASDF ပေါ်မှာတင်မယ်တဲ့ညာဘက်လက်က JKL column ပေါ်မှာထားပေးမယ် right hand ကကြတော့အဲ့ဒီအနေထားကိုကျမတို့က home row လို့ခေါ်ပါတယ်ဒီမှာပုံလေးပြထားပေးပါတယ်လက်မလေးနဲ့ကိုကတော့ကျမတို့ဘယ်ပေါ်မှာတင်မလဲဆို space bar လေးပေါ်မှာတင်ပေးရမှာဖြစ်ပါတယ်ဒါလေးကို space bar ခေါ်တယ်ဆိုတာကျမပြောပြီးဒါ space bar ပေါ်လေးမှာတင်ပေးရမှာဖြစ်ပါတယ်နော်ဒါဆိုရင်ကျမတို့ကဒီလိုကွန်ပျူတာကိုကင်လိုက်တာနဲ့လက်ကိုအမြဲတမ်းပဲဒီ home key အနေထားမှာထားပေးရမှာဖြစ်ပါတယ်အဲ့ဒါမှကျမတို့ကစာရိုက်တဲ့အခါမှာမြန်မြန်နဲ့မှန်မှန်ကန်ကန်ရိုက်လို့ရမှာဖြစ်ပါတယ်နော်ဒါဆိုတော့ကျမတို့ဒီမှာထပ်ပြီးလက်တင်ထားတဲ့အနေထားလေးပြပေးပါတယ် A နော်A ထားရမယ်ဒီလက်ကလေးကဒီမှာ F ရှိမယ်ဒီမှာ D ရှိမယ်ဒီမှာ F ရှိမယ်လက်မလေးနှစ်ခုကဒါ space bar ပေါ်လေးကိုတင်ထားမယ်လက်မနှစ်ခုကဒီဘက်မှာပါရှိမယ် J ရှိမယ် K ရှိမယ် L ရှိမယ် semicolon ရှိမယ်အဲ့ဒါကိုဘာလို့ခေါ်လဲဆို home row key လို့ခေါ်ပါတယ်ကျမတို့ရဲ့ပေါ့နော် keyboard ကိုတင်လိုက်တာနဲ့လက်ကအမြဲတမ်းပဲဒီတိုင်းပဲထားပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်ကျမတို့အခု
ဒီလက်ကိုကီးဘုတ်မှာဘာတွေပါတယ်လက်ကိုဘယ်လိုထားရမလဲဆိုတာဒီလောက်ဆိုရင်နားလည်ပြီးထင်ပါတယ်နော်ဒါတော့ကျမတို့ကျေးဇူးတင်ပါတယ်